Hello, hello, Minglawa. You need to how to use the cleaner 8 script so that math script li chang pyo me. Tu clean လုပ်ပြီးတဲ့ math script ဖြစ်တယ်။သူ့ကိုဘယ်လိုသုံးမလဲဆိုတော့ဒီနေ့ကျွန်တော်ပြောပြသွားမယ်နော်။သူထဲမှာကျွန်တော်တို့ file တွေထဲမှာတက်လိရှိတဲ့မလိုလားတဲ့ပြဿနာလေးတွေကိုရှင်းပါ။ဒီ post ကကျွန်တော်တို့ဒီ archivist မြန်မာဆိုတဲ့ကျွန်တော် Facebook group လေးထဲမှာကျွန်တော်2019ခုနှစ် January 14ရက်နေ့ကနေတင်ပေးခဲ့ဘူးတယ်။အဲ့ဒါလေးကိုကျွန်တော်ဗီဒီယိုပြန်လုပ်ပေးတာ။ဒီမှာကကျွန်တော်တို့တခြား file တွေ error တက်တာတွေ file တွေအရန်လေးနေတာတွေပြီးရင်ရှင်းလို့မရတဲ့ဘာမှမသိတဲ့ပြဿနာလေးတွေဆိုရင်သူနဲ့ရှင်းဖို့အခွင့်ပေးတယ်ပေါ့နော်။အဲ့ဒီထဲမှာကျွန်တော်တို့ဒီ material ပြဿနာတွေအစအကုန်လုံးကိုနည်းနည်းလေးတက်နိုင်တယ်များအဖြေရှင်းပေးတဲ့နည်းလမ်းလေးဖြစ်တယ်။ဆိုတော့သူ့ကိုကျွန်တော်တို့တုံးကြရအောင်။အဲ့တော့အဲ့ဒီခါမှာဒီမှာသူ့ကိုသုံးမှုအတွက်ပထမဆုံးကျွန်တော်တို့ကဒါကိုဘယ်လိုမျိုးကျွန်တော်ကတော့သုံးလဲဆိုရင် right click နဲ့ခေါ်ပြီးသုံးတယ်ဆိုတော့ဒီကောင်ကို right click ဒီ math script ကိုအများနဲ့ကျွန်တော်တို့ run နေရမှာအဲ့အတွက်ကျွန်တော်ဒီ right click မှာဒီလိုမျိုး function ပေါ်အောင်လို့ဘယ်လိုသွားလုပ်မလဲဆိုတဲ့အဆင့်လေးကိုကျွန်တော်ပြောပြမယ်အဲ့ဒါကိုစလုပ်ရအောင်နော်ဆိုတော့ပထမဆုံးကျွန်တော်တို့လိုသွားမယ်ဆိုရင်သူ့ကိုကျွန်တော်တို့ customize ကိုသွားမယ်ပြီးရင် customize user interface ကိုသွားလိုက်မယ်ပြီးပြီဆိုတော့ねအဲ့ဒီမှာ quad ဆိုတဲ့ဟာကိုသွားမယ်เนาะအဲ့ quad ဆိုတဲ့ဟာထဲမှာပုံမှန်အဖြစ်ဒီမှာကျွန်တော် right click ထောက်လိုက်တွေ့လား cleaner ဆိုတာလေးပေါ်နေတယ်တကယ်တမ်း default မှာမပေါ်ဘူးအဲ့တော့ကျွန်တော်လောလောဆယ်အခုပြနေတဲ့အချိန်မှာကျွန်တော်သူ့ကိုပြန်ပြီးတော့ delete menu button ဆိုတဲ့ဟာကို menu item ကိုကျွန်တော်ပြန်ဖြတ်လိုက်မယ်เนาะအဲ့ဆိုရင်ဒီ right click မှာအဲ့ဒါမပေါ်တော့အဲ့တော့ okay ဒီနေရာကနေကျွန်တော်စအောင်အဲ့တော့အဲ့ဟာကိုကျွန်တော်မလုပ်ခင်မှာဘာလို့အရင်လုပ်ရမလဲဆိုရင်ကျွန်တော်တို့ scripting ကနေ run script ကိုတွားမယ်ပြီးပြီဆိုတော့ကျွန်တော်အောက်မှာ description မှာဒီ script ကို download လုပ်လို့ရမယ့် link လေးပေးထားပြန်အဲ့ဒီ link ကို download လုပ်ပြီးပြီဆိုမှကျွန်တော်ဒီထဲကိုကိုယ့်ရဲ့ script ထဲတစ်ခုခုတည်းကို run လိုက်ဝင် paste ချလိုက်ပြီးပြီဆိုတော့ run လိုက်အဲ့ဒါပြီးရင်ဒီ customer user interface တွေက quest ထဲကိုတွားမယ်ပြီးရင်အဲ့မှာ cleaner ဆိုပြီးပေါ်လာလိမ့်မယ်เนาะ script ဆိုတဲ့ဟာကိုရွေးပါပြီးပြီဆိုတော့သူ့ကို drag ဆွဲထည့်လိုက်မယ်ပြီးရင်အဲ့မှာကျွန်တော်တို့ဘယ်နေရာထားလဲဆိုရင် select similar ဆိုတဲ့ဟာအောက်မှာသွားပြီးတော့ထားလိုက်တယ် okay အဲ့ဒါဆိုရင်ဒီမှာ right click မှာတန်းပြီးတော့ပေါ်လာတယ်เนาะ right click မှာတန်းပြီးတော့ပေါ်လာတယ်အဲ့တော့သူ့ကို right click cleaner နှိပ်လိုက်အဲ့ဒါဆိုရင်သူ့ရဲ့ဒီ dialog box တွေပေါ်လာမယ်အဲ့ထဲမှာ note track တွေရှင်းလို့ရမယ်เนาะ empty layers တွေရှင်းလို့ရမယ်အဲ့တော့သူ့ရဲ့ဘေးကစာက button လေးကိုကျွန်တော်တို့နှိပ်လိုက်ရုံပဲဒီမှာတခုပြောစရာရှိတယ် share mode ကိုသွားပြီးတော့ဖြစ်နိုင်ရင်မနှိပ်နဲ့အခုမြင်လားကျွန်တော်တို့ရဲ့ bars 2ကပုံစံပြောင်းသွားပြီเนาะပုံစံပြောင်းသွားပြီအစင်မပြေအဲ့တော့ဒီနေရာမှာကျွန်တော်တို့ take note လုပ်စရာတခုတော့ရှိတယ်ကြံတဲ့အောက်ကဟာတွေနဲ့ကြံတဲ့ဟာတွေကိုကြိုက်တယ်လို့လုပ်လို့ရတယ်အောက်မှာဒီ complex texture တွေနောက်ထပ် reflection တွေ refraction တွေအကုန်လုံးကိုကိုယ့်သူကိုရှင်းပေးလို့ရတယ်သို့တော့ဘယ်ဟာကိုသတိထားဖို့လိုအပ်တယ်လဲဆိုရင်တော့ကျွန်တော်တို့ဒီmenu ဒီ function ထဲမှာပါတဲ့ share mode ဆိုတဲ့ဟာကိုဖြစ်နိုင်ရင်မနှိပ်ပါနဲ့ပြီးရင်နောက်တစ်ခုကပါလဲဆိုတော့ vray material gi light materials เนาะအဲ့နှစ်ခုကိုကျွန်တော်တို့သတိထားပြီးတော့မနှိပ်မိဖို့လိုအပ်တယ်เนาะအဲ့ဒီအတွက်ကျွန်တော်တို့ကသူ့ကိုတော့သတိထားပြီးတော့မနှိပ်မိအောင်ကျွန်တော်တို့ဟောဖြစ်ဖို့လိုရမယ်အခုဒီမှာလဲဆိုရင်ကျွန်တော်နည်းနည်း highlight လုပ်တစ်ချက်လုပ်ပြထားတယ်ကျန်တဲ့ empty layers ဒီပုံမှန်ဖြစ်ကျွန်တော်တို့ empty layers တွေ note track တွေနဲ့ဒီ reflection တွေနောက်ထပ်ဒီtexture filtering တွေနောက်ထပ် reflection တွေအဲ့ဒါအတွက်ကိုပဲကျွန်တော်တို့ကဒီအတွက်ဒီ script ကိုသုံးတာအခုအဲ့ဒီအတွက်ကျွန်တော်တို့ကမလိုအပ်တဲ့ဒီ share mode နဲ့ vray material gi ဆိုတဲ့ GI light material ပေါ့နော်သူတို့ကိုတက်နိုင်တယ်မနှိပ်ပါနဲ့ဘာကြောင့်လဲဆိုတော့ light material ကိုနှိပ်လိုက်ရင်လည်းမလိုလားတဲ့ကိုယ်လောက်ထားဘူးတဲ့ light material တွေပေါ်မလာတာတွေဖြစ်တတ်တယ်သူကနောက်ထပ် assign တစ်ခုလုပ်ပလိုက်တာ okay เนาะဆိုတော့ဒါလေးတစ်ခုကိုပဲသတိထားရင်ရပြီဆိုတော့ဒီဟာကိုတကယ်ကိုယ့်ရဲ့ project အကြီးတွေပဲတုံးတကယ်မိုးလေးတွေမှာဖြစ်လာတယ်တခုခု error တက်လာလို့ရှိရင်ဒီ program လေးကိုဒီ script လေးကို run ကြည့်ပါထိုက်အလျောက်တော့သူကအထောက်အကူပြုပေးလိမ့်မယ် okay เนาะဆိုတော့ဒါကတော့ကျွန်တော်
camera view လေးကိုတစ်ချက်သွားပြီးတော့ကြည့်တာဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ mask ဒီ script ပေါ့နော်ဒီ cleaner 8ဆိုတဲ့ mask script လေးကိုဘယ်လိုသုံးရမလဲပြီးရင်ဘာကြောင့်သုံးရတယ်လဲဆိုတဲ့ဟာနဲ့ပြီးရင်သူ့ကိုဘယ်လိုမျိုး right click မှာဖော်လို့ရအောင်လုပ်ပြီးသုံးကြမလဲအများနဲ့ကျွန်တော်ဆိုရင်အများနဲ့သူ့ကိုရှင်းတယ်အဓိကတော့ empty layer တွေပြန်ဖြတ်တဲ့နေရာမှာပို့ပြီးတော့သူ့ကိုအဓိကထားသုံးတယ်ပြီးရင်ဒီ subdivision တွေပေါ့နော် refraction တွေရဲ့ subdivision တွေကိုသုံးလို့ရှိတယ်ဟုတ်ပြီနော်အဲဆိုရင်အားလုံးအဆင်ပြေဖို့မျှော်လင့်နေဆိုတော့ကျွန်တော်ရဲ့ channel လေးကို like share and subscribe လုပ်ထားပေးပါတကယ်လို့ subscribe လုပ်ပေးရသေးဘူးဆိုရင်လည်း subscribe လုပ်ထားပါဒါဆိုရင်နောက်ထပ် video တွေမှာမြင်နေရလိမ့်မယ်ပြီးရင်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ဖို့မမေ့နဲ့တတာ